မင်္ဂလာပါ artistry မှာကြိုဆိုပါရစေပကြီးပညာရက်ကိုလေးလာလိုက်စားနေကြတဲ့ဝါသနာရှင်တွေနဲ့ပကြီးရေးသားမှုမှာအသုံးပြုကြတဲ့အမျိုးအစားတွေဖြစ်တဲ့ခဲရောင်စုံမဲရေစေးစီစေး acrylic နဲ့အဲ့ဒီအမျိုးအစားချုပ်ကို mix လုပ်ပြီးရေးသားကြတဲ့ဂျီကားတွေပညာရှင်တွေအများပြားရှိနေတာကိုသိကြမှာပါအဲ့ဒီအမျိုးအစားများစွာတွေကနေရေစေးပကြီးနဲ့ပတ်သက်ပြီးပညာရှင်တွေရေးသားထုတ်ဝေကြတဲ့ပညာရပ်ပိုင်းဆိုင်ရာစာအုပ်တွေအများပြားရှိကြသလိုအင်တာနက်မှာ clip တစ်ချက်ခောက်ရုံနဲ့ရှာဖွေနိုင်တဲ့ပညာရှင်တွေရဲ့ video clip တွေလည်းများစွာရှိနေပါပြီပညာရှင်တွေထုတ်ဝေဖြန့်ချီခဲ့တဲ့စာအုပ်များကိုလေ့လာကြတဲ့အခါလက်တွေ့ရေးဆွဲကြတဲ့အခါအခက်အခဲအနည်းငယ်ရှိနေကြမယ်လို့ယူဆပါတယ်အဲ့ဒီအခက်အခဲတွေကိုကျော်လွှားနိုင်မှုရေစေးအကြည့်ရေးသားနည်းစာအုပ်ကိုရေးသားထုတ်ဝေဖြန့်ချီခဲ့တဲ့ဆရာကြီးဦးခမောင်ဆန်းကစေတနာထားပြီးဆောင်ရွက်ပေးခဲ့တာလေးရှိပါတယ်။ရေစေးအကြည့်ရေးဆွဲနည်းစာအုပ်ကိုဒုတိယအကြိမ်ပြန်လည်ထုတ်ဝေခဲ့စဉ်ကစာအုပ်နဲ့အတူ DVD လေးတစ်ချက်မြစ်တာလက်ဆောင်ထည့်ပေးခဲ့ပူပါတယ်။အဲ့ဒီ DVD လေးမှာရေစေးရေးဆွဲနည်းမှာအသုံးပြုတဲ့ treatment 6မျိုးကိုလက်တွေ့ရေးဆွဲရှင်းလင်းပြသတင်ကြားပေးမှုနဲ့အတူပကြီးကလက်တွေ့ရေးဆွဲပြသမှုတွေပါဝင်ခဲ့ပါတယ်။အဲ့ဒီ treatment 6မျိုးတွေကနေ wash method လို့ခေါ်တဲ့ရေစေးအဆိုရေးသားနည်းမှာအသုံးပြုတဲ့ dropping အဆက်ချခြင်းနည်း blending တွဲဆက်ခြင်းနည်းနဲ့ whipping out လို့ခေါ်တဲ့နှုတ်ထုတ်ခြင်းနည်းတို့ကို artistry ကနေတင်ဆက်ပေးခဲ့ပြီးပါပြီအခု dry method ရေစေးအချောက်ရေးသားနည်းမှာအသုံးပြုရေးသားနိုင်တဲ့ treatment နည်းအကြောင်းဆက်လက်တင်ဆက်ပေးပါရစေခင်ဗျာdropping ပြီးသွားပြီ whipping out ပြီးသွားပြီ blending ပြီးသွားပြီဆိုရင်ကျွန်တော်နောက်တစ်ခုရေးမှာက superimposing နည်းခေါ်တဲ့တစ်ထပ်6မှတစ်ထပ်ရေးခြင်းနည်းဖြစ်ပါတယ်အဲ့ဒီတစ်ထပ်6မှတစ်ထပ်ရေးခြင်းနည်းမှာတော့ကျွန်တော်စောင့်ရပါဘယ်လိုစောင့်ရမလဲဆိုတော့ကိုလိုချင်တဲ့အရာတစ်ခုကိုရေးပြီးဆိုရင်ဥပမာဆိုပါစို့အဝေးရတောင်တန်းတစ်ခုကျွန်တော်ရေးမယ်အဝေးရတောင်တန်းတစ်ခုရေးမယ်ဒီအဝေးရတောင်တန်းတစ်ခုကိုရေးနေတဲ့အချိန်မှာပဲဒီရေးထားတဲ့ရေးဘယ်ချိန်ဘယ်ကာလမှာခြောက်သွားမယ်ဆိုတဲ့တိုင်မီကိုအကြီးဆရာလုပ်တဲ့လူကသိရှိရပါတယ်။အဲ့ဒီတိုင်မီကိုသိမှသာနောက်ထပ်ခြောက်သွားတဲ့အချိန်မှာရေးမဲ့ဆေးနဲ့ပထမဦးဆုံးအချိန်ရေးထားတဲ့ဆေးနဲ့မတွဲဆက်ပဲနဲ့တတ်တက်ကလေးသူ့ဟာနဲ့သူဖြစ်နေတဲ့သဘောတရားတစ်ခုရရှိမှာဖြစ်ပါတယ်။အဲ့လိုဖြစ်နေဖို့အတွက်ဥပမာဒီလိုစိုးနေတဲ့အချိန်မှာကိုကနောက်ထပ်တစ်ခုတုံးသွားတင်လိုက်ဒီတင်လိုက်တဲ့တုံးကပြန့်သွားတာဖြစ်တဲ့အတွက်ကိုလိုချင်တဲ့သဘောတရားကိုလိုချင်တဲ့အချိန်အနေအထားကိုရရှိနိုင်မှာမဟုတ်ပါဘူးအဲ့ဒီအတွက် superimposing ရေးတဲ့လူကစိတ်ရှည်ဖို့လိုအပ်ပါတယ်စိတ်ရှည်မှသာလျှင်ကိုလိုချင်တဲ့တုံးရဲ့ဒီပေါ်မှာထပ်သွားတဲ့အခါမှာ transparency ဖြစ်ပြီးတစ်ခုနဲ့တစ်ခု layer ဖြစ်နေတဲ့သဘောတရားလေးကိုရမှာဖြစ်ပါတယ်အဲ့တော့ဒီ superimposing နည်း method ရဲ့သဘောကတစ်ထပ်6မှတစ်ထပ်ရေးခြင်းနည်းဖြစ်တဲ့အတွက်ဒီတစ်ထပ်6အောင်ကိုကျွန်တော်ကစောင့်မှရမှာဖြစ်ပါတယ်မ6မချင်းဟာကျွန်တော်ထပ်ရေးလို့မရပါဘူးအဲ့တော့ superimposing နည်းရေးမယ်ဆိုရင်တစ်ထပ်6မှတစ်ထပ်ရေးတာဖြစ်တဲ့အတွက်နောက်ထပ်တစ်ထပ်ရေးတဲ့အခါမှာဒီရှေ့ကပထမဦးဆုံးရေးထားတဲ့အထက်6အောင်စောင့်ယူရပါတယ်ရေးတဲ့အခါမှာ superimposing method လို့ခေါ်တဲ့တစ်ထပ်6မှတစ်ထပ်ရေးနည်းကိုသုံးတဲ့အခါမှာဒီနေရာ6ပြီလားကျွန်တော်ကြည့်လိုက်6ပြီဆိုရင်နောက်ထပ်ရေးမဲ့ဆေးနောက်ထပ်တင်မဲ့တုံးဒီပေါ်မှာအသာလေးကျွန်တော်တင်လိုက်လို့ရပါတယ်တင်လိုက်တဲ့အခါမှာအောက်က drawing လေးနဲ့ကြံတယ်အပေါ်ကဆေးကိုလည်းကျွန်တော်မြင်လို့ရပါတယ်အဲ့တော့တစ်ထပ်6မှတစ်ထပ်ရေးခြင်းနည်းပြီတဘာဝတရားမှာရှိတဲ့သဘောတရားကိုတစ်ခါတည်းမှာဒီလိုအမြင်မျိုးကနှွေးကားတွေပါဒီမှာတောင်တောင်နဲ့တောင်ပြက်ပြီးလင်းနေတဲ့အခါတွေမှာနောက်ထပ်တစ်ချက်ဒီတောင်တောင်ရဲ့ဝေးကွာမှု4 ground middle ground ရှိနေတဲ့သဘောတရားတွေတစ်ထပ်6မှတစ်ထပ်ရေးခြင်းနည်းကိုသုံးခြင်းအဖြစ်ဒီလိုမျိုးနေရာပိုင်နေရာအထွားရရှိနိုင်တယ်ဆိုတော့ပြောချင်တယ်အဲ့တော့ artistry channel ကနေပကြီးအမှုပညာကျောင်းမြမပကြီးဆရာများအကြောင်းပကြီးပြပွဲတွေအကြောင်းနဲ့လက်တွေ့ရေးဆွဲပြသမှုတွေပကြီးအမှုပညာနဲ့ပတ်သက်တဲ့
ဟုတုတများစွာကိုတင်ဆက်ပေးလျက်ရှိနေတာပါ။ဒါကြောင့်ပကြီးအမှုပညာအကြောင်းအရာများစွာကိုလေ့လာသိရှိနိုင်မှု Artistry Channel လေးကို Subscribe လုပ်ပေးခြင်းဖြင့်အားပေးကူညီရင်ဗီဒီယိုလေးတွေကိုကြည့်ရှုအားပေးကြပါဦးခင်ဗျာ။ တနည်းကတော့ dry brush ဖြစ်ပါတယ် dry brush ဆိုတဲ့သဘောကစုပ်ချောက်ခတ်ခြင်းဖြစ်ပါတယ်စုပ်ချောက်ခတ်ခြင်းကစက္ကူမှာရှိနေတဲ့ grain နဲ့ဒီစုပ်တံနဲ့နှစ်ခုရဲ့ထိတွေ့လိုက်တဲ့အခါမှာ grain ကြောင့်ပေါ်လာတဲ့ဒီ effect ကစုပ်တံနဲ့လုံးလို့မရတဲ့ effect ဖြစ်ပါတယ်အဲ့တော့ဒီစုပ်တံမှာစုပ်ချောက်ခတ်ဖို့ရေးတော့မယ်ဆိုတာနဲ့တပြိုင်နက်တည်းစုပ်တံမှာဆေးနဲနဲ့ရေများများရှိနေဖို့လိုအပ်ပါတယ်ရေနဲနဲ့ရှိနေဖို့လိုအပ်ပါတယ်ရေများများမဟုတ်ပါဘူးအဲ့တော့ဆေးနဲနဲ့ဆေးများများရေနဲနဲ့ရှိမှဆေးပြစ်တဲ့ effect ကိုရတယ်ဆေးပြစ်မှဒီစက္ကူပေါ်မှာရေးလိုက်တဲ့အခါမှာစက္ကူရဲ့ဖြစ်နေတဲ့ brain ကြံနေတာနဲ့စုပ်တံရဲ့မထိကလုတ်မထိတစ်ချက်ဖြစ်သွားတဲ့သဘောတရားကိုရရှိမှဖြစ်ပါတယ်အဲ့ဒီသဘောတရားရရှိမှုအတွက်ကစုပ်တံထဲမှာရှိနေတဲ့ဆေးရဲ့ပြစ်ကျဲမှုဒီဆရာသိရှိမှုလိုအပ်ပါတယ်အဲ့ဒီလိုသိရှိနိုင်မှုအတွက်ရေးပြီဆိုရင်ဒီစုပ်တံရဲ့ထဲကရေကများနေဒီလိုမျိုးပြည့်သွားတဲ့ effect တစ်ခုရရှိမှဖြစ်ပြီးတော့စုပ်တံထဲမှာဆေးများရေနည်းနဲ့သွားရင်ဒီလို effect မျိုးရရှိမှဖြစ်ပါတယ်အဲ့တော့စုပ်ချုပ်ခတ်ခြင်းနည်းကိုအသုံးပြုပြီးရေးတဲ့အခါမှာရေမများဘူးအဓိကကြပါတယ်ရေမများမှသာလေဒီစုပ်တံနဲ့ဆေးများပြီးရေနည်းမှသာလေစုပ်တံနဲ့စက္ကူနဲ့ထိလိုက်တဲ့အခါမှာစက္ကူရဲ့ grain ကြောင့်ဖြစ်ပေါ်လာတဲ့ဒီအနေအထားဟာကိုလူကျင်တဲ့ texture ရဲ့သဘောတရားကိုပေါ်လာမှာဖြစ်ပါတယ်အဲ့ဒီအတွက်စုပ်ချုပ်ခတ်ခြင်းနည်းကိုသုံးပြီးဆိုတဲ့အခါမှာသဘာဝတရားမှာရှိနေတဲ့သဘောတရားကအလင်းထိသွားလို့ဖြစ်ပေါ်လာတဲ့သဘောတရားတွေရအောင်ရေးပြီးဆိုရင်ဒီစုပ်တံထဲမှာရှိတဲ့ဆေးစုပ်တံထဲမှာရှိတဲ့ရေစုပ်တံထဲမှာပါဝင်တဲ့နှုံနာကိုနားလေသိရှိပြီးမှဒီလိုမျိုး dry brush လို့ခေါ်တဲ့စုပ်ချောက်ခတ်ခြင်းကြီးရေးတာလေပို့ပြီးအဆင်ပြေမယ်လို့ကျွန်တော်ပြောလို့ပါအဲ့တော့ဒီစုပ်ချောက်ဘာလို့ခတ်တယ်လဲသဘာဝတရားမှာရှိနေတဲ့သဘောတရားဟာတစ်ခါတည်းမှာ shut ဖြစ်တဲ့သဘောတရားတစ်ခါတည်းမှာ soft ဖြစ်တဲ့သဘောတရားရှိပါတယ်အဲ့ဒီ shut ဖြစ်တဲ့သဘောတရား soft ဖြစ်တဲ့သဘောတရားတွေသဘာဝတဲကသဘောတရားနဲ့ကိုက်ညီအောင်ရေးနိုင်ဖို့အတွက်ပကြီးဆရာကမြင်လိုက်ကြတဲ့ဒီဟာကိုတော့ငါဘယ်လိုနည်းသုံးပြီးရေးဆွဲမယ်ဒီဟာကိုတော့ငါဘယ်လိုနည်းနဲ့ရေးမှဖြစ်မယ်လို့ကြိုတင်ပြင်ဆင်လေ့ကျင့်ထားတဲ့သဘောတရားတွေရှိဖို့လိုအပ်ပါတယ်အဲ့ဒီသဘောတရားတွေရှိပြီးတော့အလုပ်အပေါ်မှာ skillful လို့ခေါ်တဲ့ကျွမ်းကျင်မှုမရှိဘူးဆိုပြန်ရင်လည်းဒါရေးရတဲ့နေရာမှာအများကြီးဒုက္ခကြောင်းနိုင်ပါတယ်အဲ့တော့ကျွန်တော်တို့အခုWaterColourစပြီးရေးတော့မယ်ဆိုတဲ့အချိန်မှာခုနတုန်းကပြောပြခဲ့တဲ့ရင်းနှီးသုံးနည်းဒီအဆူရင်းနှီးဖြစ်ပြီးအခုရင်းနှီးသုံးနည်းအချောက်ရင်းနှီးဖြစ်ပါတယ်အဲ့ဒီအချောက်ရင်းနှီးရေးတဲ့အခါမှာ Transparent လို့ခေါ်တဲ့ချစ်ထုတ်ခြင်းနည်းပါအဲ့ဒီချစ်ထုတ်ခြင်းနည်းကဘာလို့ချစ်ထုတ်လဲဆေးတွေကိုကျွန်တော်တို့ချစ်ထုတ်တယ်ဆေးတွေကိုချစ်ထုတ်တဲ့အခါမှာကျွန်တော်တို့ထူထားတဲ့သူ့ရဲ့ texture တွေကိုရအောင်လို့ကျွန်တော်တို့ချစ်ထုတ်တာဖြစ်ပါတယ်အဲ့ဒီ texture တွေရအောင်ချစ်ထုတ်တဲ့နေရာမှာကျွန်တော်တို့ကသစ်ပင်ရဲ့ texture တစ်ခုဖြစ်တယ်အပင်ရဲ့texture တွေကိုကျွန်တော်ချစ်ထုတ်မှာဖြစ်ပါတယ်အဲ့လိုချစ်ထုတ်တဲ့အခါမှာဒီရှေ့ကအရင်ဆုံးတင်ထားတဲ့ဆေးကဆေးနဲ့ရေနဲ့များများလေးရှိမှအဲ့ဒီချစ်ထုတ်တဲ့ဒီရေးရမှာဖြစ်ပါတယ်ဒီလိုပါးပါးလေးနဲ့ရေးထားပြီးချစ်ထုတ်ပြလို့မရဘူးဘာဖြစ်လို့မရဘူးလဲဆိုတော့ငကိုတည်းကဆေးပါထားတာဖြစ်တဲ့ဒီပေါ်မှာချစ်ထုတ်တဲ့အခါမှာသူ့ရဲ့သဘောတရားကပါမလာဘူးဖြစ်ပါတယ်အဲ့ချစ်ထုတ်တဲ့နေရာမှာတချို့ကခြုံချက်တဲ့ဓာတ်နဲ့လည်းချစ်ပါတယ်တချို့ကစိတ်ဓာတ်ရိုးအယိုးနဲ့လည်းချစ်ပါတယ် break တာလေးရှိအဲ့တော့ဘယ်ဟာနဲ့ပဲဖြစ်ဖြစ်ဒီ
ခဏခဏထားဘယ်ဟာနဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ကချစ်ထုတ်လို့ရပါချစ်ထုတ်တဲ့အခါမှာရေးထားတဲ့ဆေးနဲ့ရေရဲ့သဘောတရားအပြစ်အကျဲသဘောတရားကျဲနေရင်ကျွန်တော်ချစ်ထုတ်လို့မရပါပြစ်ပြီးတော့ဒီစေးသားရဲ့အားလေးတွေရှိပြီဆိုမှအဲ့ဒီရဲ့သဘောတရားဒီပေါ်မှာချစ်ထုတ်ပြမှရတာဖြစ်ပါတယ်အခုအဲ့လိုချစ်ထုတ်နိုင်မှုအတွက်ဒီဆေးနဲ့ရေနဲ့ရေးထားတဲ့အခါမှာဆေးဒီပါလေးဖြစ်ပြီးစက်ကူပေါ်မှာတင်နေချစ်ထုတ်လိုက်ရတဲ့အရာသာလေဒီပေါ်မှာရမှာမဟုတ်ပါဘူးအဲ့တော့ချစ်ထုတ်လိုက်ဖို့ရနိုင်ဖို့အတွက်ဆိုလို့ရှိရင်ဒီဆေးနဲ့ရေနဲ့အဲ့လိုပြစ်ရေးထားတဲ့ဟာကိုပါကျွန်တော်တို့ချစ်ထုတ်လို့ရပါချစ်ထုတ်တဲ့အခါမှာဒီလိုမာကြောပြီးတော့ခြုံထက်တဲ့အရာတွေချစ်ထုတ်ရပါအဲ့တော့ဒီ effect ဒီစုပ်တန်နဲ့ရေးတဲ့ effect မဟုတ်ဘဲနဲ့တခုခုနဲ့ချစ်ထုတ်ထားတဲ့ effect ဖြစ်ပါတယ်ဒီလိုချစ်ထုတ်ထားတဲ့ effect ကိုရဖို့အတွက်အောက်ခံရေးတဲ့ drawing paper ကလည်းထူးနေဖို့လိုအပ်ပါတယ်အကယ်၍ဒီ drawing paper မထူဘဲနဲ့ချစ်ထုတ်လိုက်ပြီဆိုတာနဲ့တပြိုင်နက်တည်းစက်ကူစုပ်သွားပါစက်ကူစုပ်သွားရင်ပုံကောင်းတစ်ခုကပြတ်သွားပါအဲ့လိုမပြတ်ဖို့အတွက်ကိုကရေးပြီးဆိုလို့ရှိရင်ရေးတဲ့စက်ကူသားဟာချစ်ထုတ်နိုင်လောက်တဲ့ texture ချစ်ထုတ်နိုင်လောက်တဲ့အသားချစ်ထုတ်နိုင်လောက်တဲ့အနေအထားရှိနေဖို့လိုအပ်ပါတယ်အဲ့လိုချစ်ထုတ်နိုင်လောက်တဲ့အနေအထားမရှိဘဲနဲ့ချစ်ထုတ်လိုက်တယ်ဆိုရင်ပျက်စီးသွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကချစ်ထုတ်နိုင်ဖို့အတွက်ရေးပြီးဆိုတဲ့အခါမှာဒီသဘောတရားပါတဲ့ချစ်ထုတ်လို့ရမယ့်သဘောတရားပါတဲ့စေးသားရဲ့အပြစ်ကျဲသိနေဖို့လည်းလိုအပ်ပါတယ်အဲ့ဒီစေးသားရဲ့အပြစ်ကျဲကိုသိနေမှသာလျှင်ကိုရေးဆွဲတဲ့အခါမှာဒီပေါ်ကနေပြီးတော့ရရှိလာတဲ့သဘောတရားအတိကိုရမှာဖြစ်ပါတယ်ချစ်ထုတ်ခြင်းနည်းဟာ shut ဖြစ်တဲ့ effect ထွက်ပေါ်စေပါတယ်မားတဲ့သဘောတရားရပါတယ်ဝက်ပီနောက်ဒီပြော့တဲ့သဘောတရားရပါတယ်အဲ့တော့ကျွန်တော်တို့ကအလင်းတွေကိုကြည့်ပြီးဒီနေရာတော့ငါဝက်ပီနောက်လုပ်မလားဒီနေရာတော့ငါ scrubbing လို့ခေါ်တဲ့ချစ်ထုတ်ခြင်းလုပ်မလားလို့ဆိုတာကတော့ပကြီးဆရာရဲ့ဆုံးဖြတ်ချက်ပဲဖြစ်ပါတယ်အဲ့တော့ပကြီးဆရာကကြည့်လိုက်တဲ့အခါမှာအလင်းတွေကရှက်ဖြစ်နေတယ်မားနေတယ်ဆိုကျွန်တော်ချစ်ထုတ်လို့ရပါတယ် soft ဖြစ်နေတယ်ဆိုတော့ကျွန်တော်ချစ်ထုတ်လို့မရဘူးအဲ့တော့ရေးထားတဲ့ဟာပေါ်မှာချစ်ထုတ်တယ်ဆိုရင်ကျွန်တော်တို့ရှိနေတဲ့စေးသားရဲ့အားချစ်ထုတ်နိုင်တော့တဲ့အနေအထားနဲ့ရှိနေမှသာလေဒီသဘောတရားကိုရမှာဖြစ်ပါတယ်အဲ့တော့ခုနကတော့ပြောခဲ့တဲ့ superimposing နည်းချစ်ထုတ်ခြင်းနည်း dry brushing နည်းလို့ခေါ်တဲ့စုပ်ချောက်ခတ်ခြင်းနည်းလို့ခေါ်တဲ့ဤတုံးနည်းဒီရေစေးအချောက်ရည်နည်းမှာအသုံးဝင်ပြီးတော့ dropping တို့ blending တို့ wetting တို့ဒီရေစေးအစုရည်နည်းမှာအသုံးဝင်ပါတယ်အဲ့တော့အောက်ဒိုးတစ်ခုကိုရေးတော့မယ်ဆိုတဲ့အခါကျရင်တော့ဒီရှိနေတဲ့ treatment 6မျိုးစလုံးကိုရေးမဲ့ပကြီးဆရာသိရှိနားလည်ကျွမ်းကျင်ထားတဲ့ဖြစ်ပါမယ်အဲ့ဒီလိုကျွမ်းကျင်ထားမှသာလေအောက်ဒိုးကိုသွားပြီးရေးတဲ့အခါမှာဒီ treatment 6မျိုးတွေကဘယ်လိုအသုံးချပြီးရေးရမလဲဆိုတာကိုစဉ်းစားဆုံးဖြတ်နိုင်မှာဖြစ်ပါတယ်ဒီရေးတဲ့ treatment 6မျိုးကိုကျွမ်းကျင်နားလည်သွားပြီးသိသွားလို့ဆိုလို့ရှိရင်ဒီ6မျိုးနဲ့အပြင်အောက်ဒိုးတစ်ခုမှာ WaterColour အောက်ဒိုးကိုသွားပြီးရေးကြတာဖြစ်ပါတယ်အောက်ဒိုးရေးတာဖြစ်တဲ့အတွက်ကျွန်တော်တို့က studio type နဲ့ WaterColour ကဘူးကြီးမလို့ပေါ့ဘူးသေးသေးဆေးဆက်သေးသေး ready made သေးသေးလေးနဲ့ကျွန်တော်တို့အလုပ်တွေဆောင်နိုင်မဲ့ပစ္စည်းတွေနဲ့ဒီအောက်ဒိုးကိုသွားပြီးရေးကြမှာဖြစ်ပါတယ်အခုတင်ဆက်ပေးခဲ့တဲ့ drawing method ရေးစေး6ရေးသားနည်းဖြစ်တဲ့ superimposing တစ်ထပ်6မှာတစ်ထပ်ရေးသားနည်း drawing brushing စုပ်6ခတ်ခြင်းနည်းနဲ့ scrubbing ချစ်ထုတ်ခြင်းနည်းတို့နဲ့အတူ wash method များကိုစုစည်းပြီးပကြီးကားတစ်ချက်အဖြစ်ဖန်တီးပုံဖော်မှုတွေကိုဆရာကြီးဦးခမောင်ဆန်းကိုယ်တိုင်ရှင်းလင်းသင်ကြားမှုနဲ့အတူရေးဆွဲပြသမှုတွေကိုနောက်ပတ်များမှာဆက်လက်တင်ဆက်ပေးပါအောင်မယ်ခင်ဗျာ
ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဗီဒီယိုကိုကြိုက်နေတဲ့ရင် like and share လေးပြုလုပ်ပေးပြီးဝေဖန်အကြံပြုချက်များကို comment မှာရေးသားနိုင်ပါတယ်ခင်ဗျာပကြီးအမှုပညာနဲ့ပတ်သက်တဲ့အကြောင်းအရာများစွာကိုအပတ်စဉ်တင်ဆက်ပေးနေတာမို့အမြဲကြည့်ရှုလို့ရအောင် atristry channel လေးကို subscribe လုပ်ပေးခြင်းဖြင့်အားပေးကူညီကြပါဦးခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ